MTV က3လပိုင်းလောက်ကုန်ထွက်ပါမယ်ဆိုနောက်တစ်ခုကကျတော့နေ့အခွေအစ်ကကျတော့4လပိုင်း5လပိုင်းလောက်ထွက်ပါမယ်ခွေအစ်အရင်ထွက်ပါမယ်လောလောဆယ်နေနေတော့2လပိုင်းလောက်ကုန်ပါနေနေရယ် Super Red Project အစ်ထွက်ပါမယ်အဲ့ဒါတော့ပရိသတ်တွေအတွက် hints ပေးထားပါဗောနော်ပြတိုင်းတော့ရုပ်ကလေးနဲ့အဲ့ဒါထွက်ပါမယ်ပြီးသွားပြီဆိုရင်ဒါ2လပိုင်း3လပိုင်းမှာနေနေရယ် MTV ထွက်မယ်ခွေဆိုနောက်တစ်ခုက4လပိုင်း Champion 5လပိုင်းဆိုရင်အခွေအစ်ထွက်ပါမယ်ဟုတ်ဟုတ်ဟုတ်စီစဉ်ရှိပါတယ်စီစဉ်ရှိပါတယ်အစားတော့ပုံမှန်ဆိုနေရော3လပိုင်းလာကုန်4လပိုင်းမှာလုပ်နေကြပွဲလေးကအခုနည်းနည်း MTV ရင်ထွက်มาဖြစ်တဲ့အတွက်နောက်ကိုနည်းနည်းလုပ်ပါပါတယ်ဟုတ်ဆိုပွင့်ရသည်ရောက်มาလုပ်ပါမယ်ဟုတ်အစီစဉ်နေပါတယ်ဒါပေမဲ့ခုကခီးသားရသည်ဖြစ်နေရောခီးထွက်တဲ့ရသည်ဖြစ်နေနေရော show ဝဲရေဆိုနေရောသချင်းမကြီးဖြစ်ဘူးဟုတ်အဲ့လိုဖြစ်နေလို့ပါဟုတ်ဟုတ်စူးစမ်းနေပါတယ်လုပ်နေတယ်လုပ်နေတယ်နည်းနည်းသချင်းအခုစူးစမ်းပြီးရေးနေတယ်ဟုတ်ဟုတ်အခုဒီခွေတက်มาတော့သချင်းနေထပ်ပြီးတော့လာมาလိမ့်မယ်ဟုတ်အညီနဲ့တရုပ်ဆောင်တာတော့ဟိုလက်ခောင်းမလားညနေမှာကြာလဲတိတ်ပြီးတော့မပါဘူးပေါ့တချင်းဖွင့်ပေးထားရင်တော့ရတယ်တချင်းမပါတဲ့ဟာဆိုတော့ညနေကတရုပ်ဆောင်ဖို့အခက်အခဲရှိတယ်တကုတ်ကိုထင်တယ်ဟုတ်အဲညနေအဲ့လေးပြောချင်နေပါဘူးဘာဖြစ်လဲဆိုတော့တကယ်အလုပ်ကိုလက်တွေ့လုပ်နေရတဲ့သူအတွက်ညနေအချိန်ပေးဖို့အဆင်မပြေသေးပါဘူးဟုတ်မဟုတ်ညနေရကြတော့ညနေရကြတော့ညနေမှာစံနှုန်းစာမရှိဘူးလောကမှာ chemistry ဖြည့်ရရပြီအဲ့ကိုရတငယ်ချင်းဆိုလဲကိုနဲ့ chemistry ဖြစ်တယ်ကိုရဲ့စိတ်တဘောထားချင်းတိုက်ဆိုင်နေဆိုရင်ရပြီစိတ်ဘောတန်းစံတယ်ဆိုရင်ဘဝကိုလက်တွေလို့ရပြီဒါကြောင့်မို့လို့နိမိပေးမှာဆိုတော့တငယ်ချင်းနေဆိုလဲ chemistry ဖြစ်တဲ့တငယ်ချင်းနေရှိရဲအဲ့ तू ကထမြက်ရမယ်လို့အဲ့ तू ကငွေရှာနိုင်ရမယ်လို့အဲ့လိုမျိုးစံနှုန်းစံထားနေတငယ်ချင်းတွေကိုလည်းဘာမှမပောင်းသလိုလက်တွေပေါ့လဲရှာလို့မရပါဘူးအဲ့ဒါတော့နိမိရဲ့နိမိရဲ့နှုတ်ထားလေးပေါ့မထိန်သေးဘူးအနိုင်ပြဘာမှမထိန်သေးဘူးခကြီးသွားနေတယ်နေနေအရင်တော့ဂျင်းနေပါဆိုတော့တော်တော်လေးဝိတ်ကြပါတယ်ဒါပေမဲ့အခုခကြီးသွားတယ်သွားတယ်လို့စားရင်စားတယ်လို့ဝါတယ်တက်တယ်ဒါပေမဲ့လည်းဘာမှဖြစ်ဘူးလေဒီကကိုယ့်အကူသဘောကျနေဖို့ပဲရည်ချင်တာဆိုတော့သဘောကျပါတယ်အဲ့ဒါကကြတော့နေနေကတော့ကိုယ့်ရဲ့တကယ် real life မှာနေရတဲ့သူတယောက်ပါအခုအဒီရက်ဒီအခုမတက်ရက်နေတဲ့ကဘာမြေကြီးပေါ်မှာပေါ့နော်အနေထိုင်တဲ့သူတယောက်ပါဆိုတော့ကိုယ့်ရဲ့ဘဝကိုနင်းနေခင်စောဆက်ဘဝကိုနင်းနေခင်စောပဲဦးဆောင်ပြီးပဲ့ကင်ပြီးတော့နေတဲ့ဘဝလို့မှတ်ထားပါတယ်ပြီးတဲ့ခါကျတော့ဒီကားကစိတ်ခွန်အားပေးတယ်မိသားစုနင်းနေမှာရှိတယ်တငယ်ချင်းနေရှိတယ်ဆိုတော့သူတို့ဆရာစိတ်ခွန်အားနဲ့နေရှိဆက်တယ် positive thinking ပို့ပြီးတော့ရလာအောင်လို့ကြိုးစားတယ်ပေါ့နော်ဘဝမှာတော့ဒီလိုပဲအထူးသဖြင့်ဒီမှာဆိုပူဆိုးတယ်အနောက်ရှက်တရားဘယ်လိုခေါ်မလဲဟိုဘက်ပေါင်းဆောင်ကနေလာတတ်တယ်နောက်ပြီးတော့နင်းနေချင်တာလူငယ်တွေလူသားတွေပေါ့နော်ဆိုရင်တော်တော်များဖုန်းထဲမှာနေကြတယ်ဖုန်းထဲကဒီ application တစ်ခုထဲမှာသူရဲ့ဘဝကြီးတစ်ခုလုံးကိုထည့်ထားကြတယ်ပေါ့နော်အဲအကုန်လုံးတော့မဟုတ်ပါဘူးအကုန်လုံးတော့မဟုတ်ဒါပေမဲ့တချို့ပေါ့ဆိုတော့အဲ့လိုမျိုးနင်းနေအိုက်ထဲမှာနေခဲ့ပူတယ်ဒါပေမဲ့လည်းအဲတကယ်တမ်းကျတော့ကိုအခုစကားပြောနေတဲ့စကားပြောနေတဲ့ဟာတွေကိုလူချင်းတဲ့ကိုချင်းဆိုနေတာကိုရဲ့တကယ်ဘဝပဲပေါ့နော်ဒီဖုန်းထဲမှာနေနေမနေဘူးအပြင်မှာနေတယ်ပေါ့နော်အဲ့ဒါလေးကတော့လက်တွေ့ဘဝမှာတကယ်ကိုအသုံးချဖြစ်ပါတယ်အသုံးချဖြစ်တဲ့အခါမှာပို့အတွက် positive energy ပို့ရတယ်ဟုတ်နင်းနေထင်တာတော့လေနင်းနေကအလုပ်ကိုချက်တယ်အဲ့လိုဆိုကိုချစ်တဲ့အလုပ်ကိုလုပ်လို့အလုပ်ကိုချစ်တာပေါ့နော်အဲ့လိုနေနေထင်တယ်ဒါကြောင့်မလို့အလုပ်ကနေနေအတွက် welcome လေးစိတ်ထွက်ပေါက်တစ်ခုဖြစ်နေတယ်ဒါကြောင့်မလို့အလုပ်ကိုလုပ်ချင်တယ်ပေါ့အဲ့လိုဖြစ်သွားတယ်အဲ့လိုနေနေဖြစ်ပါတယ်အလုပ်ကတော့တင်ရတာပါပဲနေတော့မှလည်းလိုအပ်ချက်တွေအများကြီးရှိတာအဓိကတော့နေ့ကိုရှေ့မှာနေနေစီနီယာအကိုအမတွေဆိုရင်ဒီသချင်းစုံနေအောင်တခုလည်းလည်းမပြီးပေါ့နော်ဒီအလုပ်က professional ကြဖို့အဓိကလေးစားဖို့အလုပ်ကိုလေးစားဖို့နောက်ပြီးရခါကျတော့ပွဲရှင်နဲ့ကိုနေကြတဲ့မှာအထူးသဖြင့်တူးနဲ့တူ respect ရှိမှုပေါ့နော်အဲ့ဒါကြီးအများကြီးတော့ရှိမှတင်ပါတယ်ဟုတ်